ရွက်လေတစင်းကိုတရဝါကြီးတစ်ကောင်ကဝင်တိုက်လိုက်သည်အမှန်တော့မြင်းသည်ရွက်လေထက်ပိုကြီးသောမိုဆာဆောရက်စ်ဖြစ်သည်ရွက်လေဘေးကနေကပ်ပြီးကူးသွားယုံတသက်ဖြစ်တော်လဲအမီးလှုပ်ခတ်လိုက်ခြင်းကြောင့်ဖြစ်ပေါ်လာသောရေစီးကြောင်းရှိန်ကြောင့်ရွက်လေကိုဓာတ်ရိုက်တိမ်းဆောင်းသွားစေခဲ့သည်လှေပေါ်မှာပါလာတဲ့လူအနှဲငယ်ရေထဲကိုကျသွားခဲ့ကြသည်ရေပေါ်ပြန်တက်လာတဲ့သမီးကြီးဖြစ်သူကဖခင်ဖြစ်သူကိုရုတ်တရက်ပြောလိုက်သည်သူမရဲ့ရီးစားဖြစ်သူလှေကမ်းထဲမှာပိတ်မိနေသေးကြောင်းပြောလိုက်သည်ဖခင်ကသူတို့ကိုရေမျက်နှာပြင်မြင့်တဲ့နေရာကိုရေကူးသွားဖို့ပြောလိုက်ပြီးသူကိုယ်တိုင်ကတော့လှေကမ်းဘက်ကိုရေကူးသွားခဲ့သည်ထိုမျိုးသားလှေကမ်းတကားဝကိုရောက်တဲ့အချိန်မှာတော့လှေကမ်းထဲမှာရေတွေပြည့်ကန်ပြီးဖြစ်နေတာကိုတွေးလိုက်ရသည်ရောက်ခမဖြစ်သူကသူ့ကိုတကားချက်ချင်းမဖွင့်ခိုင်းခဲ့ပါဘူးအဲ့ဒီအစားသူ့နောက်မှာရှိတဲ့အရေးပေါ်ဆေးအိတ်ကိုအရင်ရှာခိုင်းခဲ့သည်ဒီအချိန်မှာသမီးနှစ်ယောက်ကလည်းစကားနားထောင်ကြပြီးတိမ်းဆောင်နေတဲ့လှေကိုယ်တဲ့ဘောကိုတက်သွားနေကြပြီဖြစ်သည်တကားကိုချက်ချင်းမဖွင့်ခိုင်းရတဲ့အကြောင်းရင်းကတော့ခုနကဖီအားကအရန်များလုံးလို့ဖြစ်ပါတယ်အခုတော့ပင်လေရေကလှေခမ်းတကားကိုတစ်ခုလုံးမြုပ်သွားစေခဲ့ပြီးထိုလူငယ်ကရေထဲကိုချက်ချင်းငုတ်ဝင်သွားပြီးတစ်ချက်ကန်လိုက်တာနဲ့တကားပွင့်သွားခဲ့သည်လူငယ်လှေခမ်းထဲကနေလွတ်မြောက်လာတာနဲ့လှေကိုယ်ထဲကတစ်ဖက်ကိုလုံးဝလန်ကျသွားခဲ့သည်ဒါပေမဲ့လှေပေါ်ကရွက်တိုင်ကလူငယ်ကိုထိမှန်သွားခဲ့သည်ပင်လယ်အောက်ခြေမှာတော့ထိုတတဝါကြီးကိုအနှဲငယ်လှမ်းမြင်နေရသည်ကောင်မလေးနှစ်ယောက်ကလည်းလှေအောက်ခြေကိုတင်းတင်းကြပ်ကြပ်ဖက်တွယ်ထားကြပြီးဒီနည်းနဲ့ပဲအသက်ဘေးကလွတ်မြောက်ခဲ့ကြသည်ပြီးတော့သူတို့ရဲ့မိသားစုဝင်တွေကိုရေထဲမှာလိုက်ရှာပြီးအော်ခေါ်ခဲ့ကြသည်ကံကောင်းတာကဖခင်ဖြစ်သူဒဏ်ရာမရခဲ့ပါဘူးသူလည်းလှေအောက်ခြေပေါ်ကိုအမြန်ဆုံးတက်ခဲ့သည်အချိန်ခဏလေးတွင်းမှာပဲလူငယ်လေးလည်းရေပေါ်ပြန်တက်လာခဲ့သည်ဒါပေမဲ့သူကတော့ဒီလောက်မကန်ကောင်းခဲ့ပါဘူး။ဘာလို့လဲဆိုတော့မိုဆာဆောရက်စ်ကသူ့နောက်မှာပဲရှိနေလို့ပါ။ဒီအခြေအနေကိုမြင်လိုက်ရတဲ့အခါမှာလူငယ်လေးလည်းအသက်လူပြီးလှေစီကိုရေကူးခဲ့သည်။နောက်ကလိုက်လာတဲ့မိုဆာဆောရက်စ်ကလည်းသူ့ကိုလှုပ်ပေးဖို့အစီအစဉ်မရှိပါဘူး။သူ့စီကိုအရှိန်ပြင်းပြင်းနဲ့ဝင်တိုးလာခဲ့သည်။ကံကောင်းစွာနဲ့ပဲလူငယ်လေးလှေပေါ်ကိုအချိန်မီတက်နိုင်ခဲ့သည်။မိုဆာဆောရက်စ်ကလှေအောက်ကနေပဲကူးသွားခဲ့တော့သည်ဒီလူကြီးကတော့သူ့သမီးတွေကိုနွေရာသီကျောင်းပိတ်ရက်မှာခေါ်လာခဲ့မိတာဒီလိုတတဝါကြီးနဲ့တွေ့ဆုံရလိမ့်မယ်လို့လုံးဝမထင်ထားခဲ့မိပါဘူး